ရာရီတိုင်းဒေသကြီးမှာမြို့နယ်26မြို့နယ်ရှိတဲ့အနက်ဟင်္ဒရာမြို့နယ်ဟာသွေးလုံတကွေရောဂါဖြစ်ပွားမှုအများဆုံးဖြစ်နေတယ်လို့သိရပါဗျ။ဒီနှစ်ဇန်နဝါရီလကနေဇွန်လ25ရက်နေ့အထိဟင်္ဒရာမြို့နယ်တစ်ခုလုံးမှာသွေးလုံတကွေရောဂါဖြစ်ပွားသူ132ဦးအထိရှိနေတယ်လို့ကျန်းမာရေးဌာနကရရှိတဲ့အစင်းတွေအရသိရပါဗျ။ဟင်္ဒရာခရိုင်ပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာအေးတန်နာကြီးကဟင်္ဒရာမြို့နယ်ကကန့်ကောက်တာကတော့အဖြစ်အများဆုံးဖြစ်ပေမဲ့လည်းအခုချိန်ထိအသက်ဆုံးရှုံးမှုတွေမတွေ့ရသေးဘူးလို့အခုလိုသုံးသပ်ပြောကြားပါဗျ။ရရန်ဒေတာကြီးဒီမှာရှိနေ26မြို့နယ်မှာတော့ကျမတို့ဟင်္ဒရာမြို့နယ်ကသွေးလုံတကွေရောဂါမှာအများဆုံးဖြစ်ပါတယ်နော်အခုလက်ရှိအခြေအနေကြီးကျမတို့ဟင်္ဒရာမြို့နယ်ကိုပြန်ပြီးချုပ်ကြည့်မယ်ဆိုလို့ရှိရင်ခြေသက်ဒေတာတွေမှာကမြို့ပေါ်ရက်ွက်တက်ပို့ပြီးတော့ဆားလောက်ပို့ပြီးဖြစ်များတယ်ပေါ့မြို့ပေါ်ရက်ွက်တွေကြည့်မယ်ဆိုလို့ရှိရင်ကျမတို့မြို့ပေါ်ရက်ွက်တွေမှာလူနေထိုင်မှုများတယ်ဒါကလေးတို့ကနောက်စုညောင်မရက်ပေါ့အဓိကအဲ့၃ခုမှာပို့ပြီးဖြစ်များပါတယ်ဟင်္ဒရာမြို့နယ်ကတော့ကန်ကောက်နာတော့အဖြစ်အများဆုံးဖြစ်ပေမဲ့အခုချိန်ဒီကလေးအသက်ဆုံးခွင့်ကတော့မတွေ့ရသေးဘူးပေါ့နော်မတွေ့ရသေးဘူးဒါပေမဲ့ဒီဖြစ်ပွားနေတဲ့နေရာတွေလိုက်ပြီးတော့မှတစ်ချက်မပွားကျွန်တော်ကနောက်ပါနေလိုက်ပြီးတော့မှပညာရှိလုပ်ငန်းတွေလုပ်တယ်ဖုန်းလုံးလည်းစစ်တေးလုပ်တယ်ခုလောက်လည်းနှိမ်နှင်းတာတွေလုပ်ပြီးတယ်ပြီးတော့ခါကြတော့ဒီကလေးတို့ case ထွက်သွားပြီဆိုတော့အဲ့နေရာတွေကိုအဲ့အိမ်ရဲ့ပတ်ဝန်းကျင်နေရာတွေကိုကျွန်တော်ကနေပြီးတော့မှစီးမှုတ်ပေးတာတွေပါတယ်တစ်ချက်မပွားလုပ်ပြီးတော့မှချိန်ဝင်ပြီးဆောင်ရွက်နေတယ်ပေါ့နော်ဟိုအဓိကကတော့အသက်ဆုံးရှုံးမှုလည်းမရှိသေးတဲ့လို့ဖြစ်ပွားမှုလည်းအများဆုံးအများဆုံးကြာကျင်တာပေါ့သွေးလုံတော်ကွေရောဂါဖြစ်ပွားမှုရှိနေတဲ့နေရာတွေရဲ့ဝေယုံတော်ကဝစစ်ပိုင်းတွေမှာချင်းပေါက်ဖွာတာမြစ်ချင်တိတ်တဲ့အိုးတဲ့ရေဝင်တဲ့နေရာတွေကချင်းပေါက်ဖွာမှုစတဲ့အခြေအနေတွေကိုတွေးရှိနေရပြီးဆောင်ရွက်ရှောင်ရွက်တွေကိုဒေသခံတွေသတိပြုလိုက်နာနိုင်ဖို့ပညာပေးဆောင်ရွက်နေတယ်လို့ဒေါက်တာအေးသနာကြီးကအခုလိုဆက်လက်ပြောပါဗျာ။ဘာတွေတွေ့လာရလဲဆိုတော့ကြီးလက်တွေမှာဆိုရင်ပထဝီအနေထားရလားတွေဟိုစီးပွားရေးရစိုက်ပျိုးထားတဲ့ဝေယုံတော်တွေပေါ့နော်ဝေယုံတော်တွေအများများပါတယ်ဝေယုံတော်တွေအများများတဲ့အခါကျတော့ဟိုဘာကိုဖုတ်ရောင်းလဲရောင်းပြီးလို့ရှင်ကျန်ခဲ့တဲ့ဝက်ဆက်ပိုင်းလေးတွေမှာရေဝင်ပြီးတော့ချစ်ပါသွားမှုတွေကိုတွေ့တယ်ပေါ့နော်ပြီးတော့ခါကျတော့အထူးကပတ်ဝန်းကျင်တန်ရှင်ကြီးပေါ့ပတ်ဝန်းကျင်မှာတွေ့နေတဲ့အိုးဖက်ပလုံးလေးတွေတရားစုပ်လေးတွေအဲ့ဒီမှာလည်းကျမကွားမှုများပါလေလူတွေအနေနဲ့တော့တတိထားနေကြတာတော့တို့ကတို့တို့ဆိုတော့ပြီးသူအနေနဲ့လည်း awareness ကတော့တော်တော်လေးတော့ရနေပြီရနေပြီရနေတော့တို့ဘာလို့လဲဆိုတော့တို့ရဲ့သုံးရည်ဘာအိမ်မှာရှိတဲ့ရေကန်လေးတွေရေဦးလေးတွေမှာတော့ဘိုးလောက်လမ်းကိုတော့တဲ့တို့တွေကလည်းနှိမ်နှင်းခါတွေ့ရတယ်ဒါပေမဲ့တတိမထားမိတဲ့နေရာလေးတွေဖြစ်တဲ့ပတ်ဝန်းကျင်မှာရှိနေတဲ့အုပ်ဖွဲ့ပလုံးတရားစုပ်ကလေးတွေခုနကပြောတဲ့ဝေယုံတွေပေါ့သွေးလုံတော်ကွေရောဂါနဲ့ပတ်သက်ပြီးဟင်္ဒရာမြို့နယ်မှာရှိတဲ့ရက်ကွက်နဲ့ကျေးရွာတွေမှာကျန်းမာရေးဌာနကနေအသိပညာပေးဟောပြောတာတွေကာကွယ်ရေးလုပ်ငန်းတွေဆောင်ရွက်တာတွေလုပ်ဆောင်နေတယ်လို့သိရပါတယ်